ဒီလောက်တဲ့စင်းတစင်းမှာဆိုရင်ဒိုင်လော့ဂ်တွေပေးမထားဘူးပေးမထားပဲနဲ့ကိုယ်စကားနဲ့ကိုပေါ့နော်လောက်ရတယ်ဟိုစိတ်တွေပါသွင်းတဲ့အခါမှာလဲခက်ခဲရှိမနေဘူးကြာကြီးကြာပြီးမှာပေါ့နော်အခုလိုပြန်ပြီးတရုတ်ဆောင်ဖြစ်တဲ့အခါမှာဟိုကြီးရှုအားပေးကြပါနေ့တက်နိုင်ကြပါစေလို့လဲဆုတောင်းပါတယ်လို့ သူကအိမ်မှာအမျိုးသမီးတယောက်လိုတယ်ဆိုပြီးတော့ခေါ်တာလေးကိုတွေးလိုက်လို့ပါတွေးလိုက်တာနဲ့အဲ့ဒါရှောက်ကြည့်လိုက်တာပါရှောက်ကြည့်လိုက်တော့အစဉ်ပြေသွားပြီးတော့ဟိုရွေးချယ်ခံရပါတယ်ဟိုအော်ဒီရှင်တွေပါလေးလောက်ရပါတယ်ဇူးနယ်လေလောက်ပြီးတော့အဲ့ဒါသူတို့ရွေးချယ်တဲ့အတွက်နယူးယောက်ကိုသွားပြီးတော့ရိုက်ကူးခဲ့ရပါတယ်အမှန်တိုင်းပြောရမယ်ဆိုရင်ဒီရောက်ကလေးကဒီ acting ဘိုင်းမှာပါဝင်ဖို့မကြိုးစားပြစ်ခဲ့ပါဘူးအရင်ကဒီ UCLA လေးမှာလဲကျောင်းနေပါတဲ့တုန်းက editing တို့ ဟိုနော်ပြီးတော့ directing တို့အဲ့လိုမျိုးတွေပဲကိုသွားပြီးတော့သင်ခဲ့ပါတယ်သင်ရင်းနဲ့acting class တချို့တော့လဲကိုကသိချင်လို့ဒီကလူတွေဘယ်လိုစိတ်သွင်းတယ်လဲဘယ်လိုသင်ကြားကြတယ်လဲသိချင်လို့အဲ့လိုမျိုးတက်ထားတာလေးတွေတော့ရှိပါတယ်ရှိပေမဲ့ acting ဘက်ကိုမလုံးမခဲ့ဖြစ်ပါဘူးတခါမှအဲ editing တွေပါတွေကနည်းနည်းပါးပါးလုတ်ဖြစ်ပါတယ်နောက်တော့ကလေးတွေရလာတာနဲ့နောက်ပိုင်းလဲမလုတ်ဖြစ်တော့ဘူးပေါ့နော်
ဟိုဒီကနေပြီးတော့ကိုကတယောက်တည်းသွားရတာပေါ့နော်ဟိုအတီလည်းအတီမိတ်ဆွေတွေရှိပေမဲ့ဒီရိုက်ကွင်းနဲ့ပတ်သက်တာအတီတောင်းမှာမရှိပါဘူးအကုန်လုံးကလူစိမ့်နေပါပဲဒါပေမဲ့လဲဟိုအဆင်ပြေပါတယ်အဆင်ပြေတယ်ဟိုကိုကဒီမှာအနေကြာနေတဲ့အတွက်လဲဆက်သွေးရေးတွေပါတွေကလည်းပြဿနာမရှိဘူးပြီးတော့ရိုက်ကွင်းပေါ်မှာလဲဒီဒါရိုက်တာတွေနဲ့အက်တာတွေနဲ့ဆက်ဆံနေနေရာတွေမှာလဲအဆင်ပြေပါတ
ခုနောက်ပိုင်းကျတော့ film နဲ့လို့မဟုတ်ဘူးလေအစအဆုံးအစအဆုံးနေဒီလိုမျိုးတွေရိုက်တယ်စအဆုံးနေရိုက်တယ်မကြိုက်ရင်ရောက်တဲ့နေရာနေဆက်ရိုက်တယ်ဒါမှမဟုတ်အစအနေပြန်ရိုက်တယ်အဲ့လိုပေါ့နော်ဆိုတော့ကျန်တဲ့လူတွေကလည်းအားလုံး ready ပေါ့ဟိုတယောက်ကမှားသွားပြီမဲ့လေအားလုံးကအဆင်သင့်မဲ့ပြန်စတယ်ပြန်ပြီးတော့အကုန်လုံးရိုက်ကြတယ် director နဲ့လည်းအဆင်ပြေပါ director အမျိုးသမီးပါ Lisa Robinson ဆိုတာသူနဲ့လည်းအဆင်ပြေပါတယ်ဟိုအပြင်စင်ကအစပေါ့နော်ဟိုသူကနည်းနည်းဟိုထိုင်လျောက်ရွယ်လေးလေးရနေပြီဆိုတော့တိတ်ပြီးအလတ်လပပတွေမှပြင်ထားပဲနဲ့စပင်းနေပါတွေကအစပေါ်ယူယူပေါ့နော်လူကြီးတယောက်ရဲ့ပုံစံမျိုးပေါ့ဆိုတော့ခါတိုင်းတွေ့ဘူးနေဒီလိုပုံစံမျိုးမတွေ့ဘူးသေးမှာတော့သိကြပါတယ်အဲ့ဒါကိုပြောတာပါကိုပြန်ရိုက်တဲ့အခါမှာလည်းအဲနေပဲအစ်စ်ပေါ့နော်ဒီဟာဆိုတော့ခံစားခဲ့ရတာရှိလဲမသိတယောက်ဆောင်နေခါမှာအဲ့ဒါလေကိုကကိုလေအနော်အာအောမိတယ်ဟိုသွားတဲ့အခါမှာလည်းကိုင်းနေပါကြီးစိတ်မနေဘူး acting လုပ်တဲ့အခါမှာလည်းဒီ audition မှာကလေးကပေါ့နော်ဒီလောက်တဲ့ scene တစ်စင်းမှာဆိုရင် dialogue တွေပေးမထားဘူးပေးမထားပဲနဲ့ကိုယ်စကားနဲ့ကိုပေါ့နော်လောက်ရတယ်အကိုကနည်းနည်းတော့ပြင်ဆင်ထားရတာပေါ့လောက်တဲ့ခါမှလည်းကိုစိတ်တွေပါသွင်းတဲ့ခါမှလည်းခက်ခဲရှိမနေဘူးကိုကလည်းအရွယ်ရလာပြီးတော့ခံစားမှုတွေကလည်းဟိုပို့ပြီးတော့ရင်ရတဲ့ဆိုင်ရင်လွယ်တကူခံစားပြစ်တဲ့အရွယ်မျိုးဖြစ်လာလို့လားမသိဘူးတရုတ်ဆောင်တဲ့ခါမှလည်းဟိုစိတ်တွေပါသွင်းရတာလည်းလွယ်ပါတယ်ကိုခက်ခဲမရှိခဲ့ဘူးပြီးတော့ကျန်တဲ့တရုတ်ဆောင်နေနဲ့လည်းအလိုညှိနှိုင်းပြီးတော့ပြောဆိုပြီးတော့တရုတ်ဆောင်ဖြစ်ပါတယ်မြန်မာလေးတွေလည်းပါပါတယ်မြန်မာကလေးနှစ်ယောက်ပါပါတယ်ဆိုသူတို့တွေနဲ့လည်းအဲ့လိုပဲပေါ့နော်ခင်ငယ်မင်းမင်းပြောဆိုဆွေးနွေးပြီးတော့တရုတ်ဆောင်ဖြစ်ပါတယ်အဆင်ပြေပါတယ်ဟုတ်ကဲ့အဲ့ဆိုရင်အမဒီမှာနေတဲ့နေရာနဲ့ဆိုရင်ဘယ်မြို့မှာသွားရရတာလဲအခုနေတဲ့နေရာနဲ့ဆိုဘလောက်ဝေးလဲမသိဘူးနေတဲ့နေရာက Los Angeles ပါပါရိုက်တာနယူးယောက်မှာပါဆိုလီမြန်စီးတာဟွာလောက်ကြာပါတယ်9နာရီလောက်ကြာပါတယ်လီမြန်စီးပြီးတော့လဲအဲ့မှာသူတို့ကိုလာကြိုးပါတယ်အစစရရသူတို့အကုန်လုံးစီစဉ်ပါတယ်စီစဉ်ထားပြီးတော့ကိုယ့်ရဲ့ information တွေကိုယ့်ရဲ့နာမည်နဲ့ဘာညာပေါ့နော်သူတို့ driver လာကြိုးတဲ့ driver တွေမှာအကုန်ရှိပါတယ်ရှိတော့သူတို့လေမြန် site တော့မယ်ဆိုတာနဲ့သူတို့ကစီက text တွေဝင်လာပါပြီအဲ့လိုဖုန်းလေးတစ်ခုနဲ့ပဲပေါ့နော်ဖုန်းလေးတစ်ခုနဲ့ text တွေနဲ့အဲ့လိုဆက်သွယ်ကြတာမမီသားစုတွေရောဘယ်လိုမျိုးအားပေးကြလဲဒီမှာသားတရုပ်ဆောင်နေအတွက်ကြောင့်အားပေးပါတယ် support လုပ်ပါတယ်အမျိုးသားကလည်းလိုအပ်တဲ့အကူအညီတွေအကုန်လုပ်ပေးပါတယ်ဒီ TV series လေးကဘယ်တော့တွေ့မှာလဲဘယ်ပဲလည်းနေကြည့်ရှုလို့ရမယ်ဆိုတာလေးပြပြရအောင်ဒီလလွှင့်မှာပါလွှင့်မှာ NBC ရပါအင်္ဂါနေ့တိုင်းဒီမှာည10နာရီပေါ့အင်္ဂါည10နာရီဆိုတော့ဗမာပြည်မှာဆိုရင်ဗုဒ္ဓဟူးနေ့မနေ့17နာရီခွဲဖြစ်ပါမယ်ဒါပေမဲ့တစ်ချိန်ထဲမှာတော့ရသေးဦးထင်တယ်အမျိုးသားကပြောတယ်သူတို့ release လုပ်တဲ့ date ကနောက်ကျတတ်တယ်တဲ့တခြားတိုင်းမီတွေဆိုရင်ပေါ့နော်ဆိုတော့ဒီကလည်းဟိုပို့လို့ရလို့ရှိရင်တော့ပို့ link လေးပါလေးတင်ပေးပါမယ်တင်လို့ရရင်ပေါ့နော်မရရင်တော့လေအဲ့သူ
လူဟိုကလူတွေကြည့်လို့ရတဲ့အချိန်တော့ဖြစ်ပြီဆိုရင်လည်းပြောပေးပါမယ် Facebook ကနေပဲဖြစ်ဖြစ်ပေါ့နော်အဲ့ကားထဲမှာတွဲသူဆောင်ခဲ့မင်းသားလည်းနာမည်ကြီးမင်းသားပေါ့နော်ဟိုအဲ့မှာရွေးတာလေးတွေ့တော့အဲ့တော့သူ့ရဲ့သူနဲ့သူဆောင်ခဲ့ရတဲ့အတွေ့အကြုံလေးတွေသူ့ကိုတွေ့ခဲ့ရတဲ့အတွေ့အကြုံလေးတွေလည်းပြောပြပါသူရဲ့အရင်တုန်းက series တစ်ခုဖြစ်တဲ့ဟို blacklist ဆိုတာအရင်ကကြည့်ဘူးပါတယ်အစဆုံးပေါ့နော်ဆိုတော့ကိုကလည်းဟိုသူ့ကိုရင်းနှီးမှုရှိနေတာပေါ့စိတ်ထဲမှာတော့တွေ့တဲ့အခါမှာလည်းသူတို့ပေါ်ပေါ်ရွေးရှိပါတယ်ပြီးတော့သူရဲ့တခြားအီတယောက်ဆောင်အမျိုးသမီးတယောက်လည်းပါပါတယ်အဲ့ဒီ scene တွေရိုက်တဲ့အခါမှာလည်းသူတို့ကဟိုသူတို့မပါတဲ့ cut တွေမှာလည်းသူတို့ဟိုဘက်ကနေပြီးတော့သူတို့ကကင်မရာနောက်မှာရှိနေပေမဲ့ဝင်ပြီးတယောက်ဆောင်ပေးပါတယ်သူတို့ပြောရမယ့်နေရာမှာလည်းသူတို့ပြောပေးတယ်ပြီးတော့ဟိုသူတို့မတွေ့မှာစိုးလို့တော့မှာကင်မရာနဲ့ကို reaction လုပ်တဲ့နေရာမှာအဆင်ပြေအောင်လို့သူတို့ကိုသူတို့မြင်အောင်လို့အဲ့ဒီမင်းသားလေးอ่ะပေါ့เนาะပြပြီးတော့တရုတ်ဆောက်ပြီးတော့အဲ့လိုမျိုးတွေပြောပေးပါတယ်ပြန်လှန်စကားတွေလည်းဟိုအဆင်ပြေပါတယ်တဘောလည်းကောင်းကြပါတယ်ကျမရဲ့ဒီကြာကြီးကြာပြီးမှာပေါ့เนาะအခုလို့ပြန်ပြီးတရုတ်ဆောင်ဖြစ်တဲ့အခါမှာဟိုကြီးစုအားပေးကြပါနှစ်သက်နိုင်ကြပါစေလို့လည်းဆုတောင်းပါတယ်လို့ပြီးတော့အားလုံးလည်းကျမချမ်းသာပြီးတော့ဘေးပြာတွေကေဝေးကြပါစေလို့ဆုတောင်းပါတယ်